အီရန်နဲ့ဆီးရီးယားမှာရှိနေတဲ့ Islamic စစ်သွေးကြွတွေကိုနှိမ်နှင်းဖို့မဟာဗျူဟာတည်းရဲ့ရေးဆွဲနေစေဖြစ်ကြောင်းဒီအမေရိကန်သမ္မတ Barack Obama ကပြောပါတယ်။အစိုးရအဖွဲ့တွေကိုနှိမ်နှင်းဖို့ဒေသတွင်းနိုင်ငံတွေနဲ့ညွန်ပေါင်းအဖွဲ့ဖွဲ့စည်းလှုပ်ဆောင်ဖို့အမေရိကန်နိုင်ငံသားရေးဝန်ကြီး John Kerry ကိုဆစ်လွတ်သွားမယ်လို့လည်းပြောပါတယ်။ဗီဒီယိုသတင်းတော့ Louis Ramirez ရဲ့သတင်းပေးပို့ချက်ကိုကိုညာဝင်းအောင်ကဆက်ပြောပြပါမယ်ရှင်။အီရန်နဲ့ဆီးရီးယားမှာစစ်သွေးကြွတွေကိုလေကြောင်းဘုံးကျဲတိုက်ခိုက်မှုတွေဆက်ပြီးတိုးချဲ့ဆောင်ရွက်သွားဖို့အမေရိကန်အစိုးရတာဝန်ရှိသူတွေကပြီးခဲ့တဲ့ရက်အတော်ကြာကလေးကပြောနေခဲ့တာပါဒီကိစ္စမှာလက်တွေ့အရေးယူဖို့နှောင့်နှေးမှုတချို့တော့ရှိနိုင်ပါတယ်သမ္မတဥဘာမားကတော့ Islamic နိုင်ငံတွေက ISIL စစ်သွေးကြွတွေကိုနှိမ်နှင်းဖို့မဟာဗျူဟာတရရေးဆွဲနေတယ်လို့ပြောပါတယ် Rooting out a cancer like ISIL will not be quick or easy but ကင်ဆာလိုအမြင့်တွေနေတဲ့ ISIL လို့အစိုးရအဖွဲ့တွေကိုအချိန်တိုအတွင်းအမြင့်ပြတ်ချေမှုန်းဖို့ဆိုတာမလွယ်ကူလှပါဘူးဒါပေမဲ့ကျွန်တော်တို့မဟာမိတ်တွေနဲ့လက်တွဲပြီးဖြည့်ရှင်းသွားနိုင်မယ်ဆိုတာယုံကြည်ပါတယ်။ကျွန်တော်တို့ဘက်ကတော့လုံနေနံမှန်သမျှရွေးချယ်နိုင်မယ့်နီလန်အားလုံးကိုပြင်ဆင်ထားဖို့ကော်ဝေးဝန်ကြီးဟီဂိုးကိုရောတွဲဖက်စီးဥစည်းချုပ်ကိုပါညွှန်ကြားထားပါတယ်။အမေရိကန်သတင်းတော့ဂျင်းဖိုလီကိုခေါင်းဖြတ်တတ်မှုအပါအဝင်အီရတ်ကခရစ်ယာန်တွေနဲ့အခြားလူနည်းစုတွေပေါ်အကြမ်းဖက်တိုက်ခိုက်ခဲ့ကြတဲ့အစွန်းရောက်စစ်သွေးကြတွေကိုချိန်မိုးနိုင်ဖို့သမ္မတဥဘာမားကသူ့ရဲ့နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကိုအရှေ့အလယ်ပိုင်းနိုင်ငံတွေစီဆစ်လွတ်ပြီးညွန်ပေါင်းအဖွဲ့တစ်ခုဖွဲ့စည်းနိုင်ဖို့တောင်းဝန်ပေးထားပါတယ်။အီရန်နဲ့ဆီးရီးယားအရေးအပြင်ရုရှားတွေကျူးကျော်ဆွတ်ဖက်နေတဲ့ယူကရိန်းပြည်ပကအပေါ်ဘယ်လိုတုံ့ပြန်ရမလဲဆိုတာကိုလည်းသမ္မတဥဘာမားကနှိုင်းယှဉ်ချိန်ဆနေပါတယ်။နေတိုးမဟာမိတ်အဖွဲ့စီကရတဲ့ဂျိုဒူတပ်ပုံအရရုရှားအမြောက်တပ်တွေယူကရိန်းနိုင်ငံထဲကျူးကျော်နေရာယူထားတာတွေ့ရပါတယ်။ယူကရိန်းနိုင်ငံတွေကအကြမ်းဖက်မှုတွေအတွက်ရုရှားမှတာဝန်ရှိတယ်လို့သမ္မတဥဘာမားကဝေဖန်လိုက်ပေမဲ့ရုရှားအပေါ်အရေးယူမှုအသစ်တွေထပ်ပြီးကြီးညာတာမျိုးတော့မရှိခဲ့ပါဘူး။ In our consultations withour European allies and partners. ဥရောပနဲ့ရောတခြားမဟာမိတ်တွေနဲ့ပါဆွေးနွေးချက်အရထိရောက်တဲ့နောက်ထပ်ရည်ရွယ်ဆောင်ရွက်မှုတွေလုပ်ရမယ်ဆိုတာကျွန်တော်တို့မျှော်လင့်ထားပါတယ်။အဓိကကတော့ရုရှားဘက်ကတန်တမာရေးအရဒီပြဿနာကိုဖြေရှင်းဖို့ဘာမှထိထိရောက်ရောက်လှုပ်ဆောင်လာတာမတွေ့ရလို့ပါ။ Syria ကိုစီးရီးယားအရေးယူမှုတွေလှုပ်ဆောင်မယ်ဆိုရင် American လွှတ်တော်နဲ့ကြိုတင်ညှိနှိုင်းမှုတွေလှုပ်သွားမယ်လို့သမ္မတဥဘာမားကပြောပါတယ်။ဒါပေမဲ့လွှတ်တော်ရန်နာရတဲ့အချိန်မို့ဒီလိုစီးရီးယားအရေးယူမယ်ဆိုရင်သမ္မတအနေနဲ့ရဲ့အတော်ကြအချိန်ယူရမယ့်အလားအလာတွေရှိနေကြပါခင်ဗျာ။